ကောင်းမလေးအင်တာဗျူးစပဲဟဲ့နေရတော်လိုင်းမှာဘာလို့စင်တာလဲ မေကတမီးကတော်လိုင်းမှာတက်ခိုက်လုပ်ချင်တာမေက ဟဲ့နေရတက်ခိုက်လို့မရဘူးလေတော်လိုင်းထဲမှာအမျိုးသမီးတက်ခိုက်လို့ခွင့်မပေးနိုင်ဘူး တမီးကလေတက်ခိုက်ပဲလုပ်ချင်တာမေ ဟဲ့ကမမရအောင်တက်ခိုက်လို့မရနေမတိပဲလောက်အောင်မယ်သွားရော့ First blood နောက်တရားရဲဘော်အကြည့်ရှိလား ဟုတ် လုတ်ချင်တာမတင်နော်ဟုတ်မရဘူးရဲဘော်မတိလို့လို့မရတက်ခိုက်ပဲလောက်အောင်မယ် သာမတိပဲလုပ်ချင်တာ မရဘူးဘာလို့ဆိုတော့တနေ့ယောက်ျားလေးလုံနေနေလဲလုံနေရမယ်ကောင်းမနော်အဲ့တော့နေလဲတက်ခိုက်ရဲဘော်ပဲလောက်မယ်ရော့သွား double kill နောက်တရားရဲဘော်နော် ရဲဘော် ဘယ်ကနေပြန်လာလဲအင်ကြီးလည်းပြဲတယ်ဘောင်းမိခွားတွေကလည်းပြဲနေသလားလို့နော် ခုမှတိုက်ပွဲပြန်လာ ဟောတိုက်ပွဲပြန်လာလားတိုက်ပွဲဘာမှမပွဲတိုက်ပူကြီးလဲ ပွဲ900ကျော်တော့တိုက်ပွဲ စစ်စီနဲ့ပတ်သက်ပြီးတော့တွေးကြရှိလား ရှိပါ ရှော့ချင်တဲ့ရာသူကစစ်ကြောင်မှုနော် ရှိတော့ စစ်ကြောင်မှုစစ်ကြောင်မှုဆိုတော့စစ်ကြောင်မရအောင်ကမနေရစုမှုမရမယ်ရော့စုမှုတော့လိုက် triple kill နောက်တရားရှော့ချင်တဲ့ရာသူက စစ်ကြောင်းမှုပါ စောစစ်ကြောင်မှုလားစစ်တဲ့နေရာတက်ဘူးလားယင် မတက်ဘူး ဟိုတိုက်ပွဲတွေဘာတွေအတွေ့အကြုံရှိလား မရှိဘူး အရင်ကဘာလုပ်တာလဲ ရင်က NLD တက်တော်အမပါ အော်ရပြီနော်အဲ့ဒါရစမနရပြီပတ်ပါမင်းတို့ကြည့်ရတာဇဝေးဇဝါနဲ့ဘာတွေဖြစ်နေလဲရှောက်စင်တဲ့ရာသူက ကျမ်းမာရေးနဲ့ပညာရေးဝန်ကြီး ပညာရေးနဲ့ကျမရေးဝန်ကြီးနော်နေတာဘယ်မှာနေရလဲ နိုင်ငံခြားမှာနေ အော်နိုင်ငံသားနေလာချက်တာပဲအဲ့ဒါဆိုလို့ရှိရင်နော်အဲ့ဒါဆိုရင်တခါလေကျရင်တော်လိုင်းမှနေပါလေလှုပ်လို့ရှိတယ် တခါလေပြင်းတော့ line မို့ကြပြားလေးစာရေးပြီးတင်ပါတယ် ကြပြားလေးစာရေးပြီးတင်လေးရှိတယ်ဩပြီးတော့ဘာလို့လို့ရှိတယ် ဟိုတခါလေကြာတော့ဒီလေးကျင်ညာတတ်ပါတယ် ဩတော်တယ်အဲ့ဒါဆိုရည်စင်ပြပြီရော့ရာတူရပြီနော်ရော့ရအောင်နာပြီးအောင်ပြီရှောက်ချင်တဲ့ရာသူက ကာကွယ်ရေးဝင်ကြီး တော်လိုင်းမှာဟိုဘာတွေလောက်တက်လေးရှိတယ် တခါတလေတော့ equipment အပြည့်စုံဝစ်ပြီးတော့မြေပြင်ဆင်းပြီးတော့ရဲဘော်တွေနဲ့အတူတူဓာတ်ပုံရိုက်တတ်တယ် ရာဇဝမှုတွေရောရှိခဲ့ဘူးလားယင် ခါလေးပါပဲအရက်ထွက်ဝယ်တော့ရဲဖန်းခံတယ်တခါလေးပါတခါလေး တခါလေးပါပဲဒါဘာမှဖြစ်ပါဘူးဒါနားနေပြီလို့ရပါတယ်နော်အဲ့ဆိုဟိုပါလေဟိုဓာတ်တစ်ချက်လောက်ထိုးပြလို့ရမလား ဟောတော့ဒိုင်းမထိုးနိုင်ဘူးလေ အော်ဟုတ် sorry နော်အဲ့ဆိုလို့ရှင်နော်ဟိုကာကွယ်ရေးဝန်ကြီးဆိုတော့ဟိုဓာတ်ထိုးခိုင်းကြည့်တာအဲ့ဆိုအကြီးချင်းအဲ့လိုပြည့်မိပြီးတော့အဲ့ဆိုလို့ရှင် pass ပါအဲ့ဆိုရင်ခန့်လိုက်ပါပြီ မရရဲ့ဒီမှာတယောက်ကျန်သေးတယ် ဟဲ့လူကျန်တာတော့ နိုင်ငံခြား နိုင်ငံသားလားအော်ဗီဒီယိုကောနဲ့ပြောတာလားတူလားသူဆိုရင်တမတာခန့်လိုက်တော့ Me colo, me colo, namalo. Me colo, me colo, namalo.